Along me, Mingla Vashin, Diniaro, Gongjazi, Lome Tapi, Imitama Lugure, Jada, Pichizere, Chickpea Masala, Tamamho, Jenna Masala Chaniliva, Dichani, Guebda Muaro, Chavjim Hopene, Tamin, Bread, Paratha, Namja, Chapati, Alone, Dwepet Sadoluya, Chatajin, Pipare. ပထမအဦးဆုံးကြက်တုန်နီလေးတွေကိုတေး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 လေးတွေစိတ်ထားမယ်ချစ်ပီးရာရယ်ဒီမိတ်ကိုအသုံးပြုပါမယ်ခင်းညင်သည့်တပူးထည့်ပါမယ်အချင်းတက်ကလေးရှော့ခြင်းနဲ့ဆိုရင်တော့ရှော့ထည့်လို့ရပါတယ်အချိုရတာလေးလည်းပါချင်တာဖြစ်တဲ့အတွက်ကက်ချပ်ကိုသုံးပါမယ်ပထမအဦးဆုံးစီထည့်ပါမယ်အော်လစ်အိုင်ကိုအသုံးပြုပါတယ်မိမိနဲ့တက်တက်စီကိုအသုံးပြုနိုင်ပါတယ် စီပူလာပြီဆိုရင်တော့ကြက်တုန်နီကိုအရင်ဆုံးထည့်လိုက်ပါမယ်။ကျမရဲ့ချက်နီးလေးမှာဆိုလို့ရှိရင်တော့ကြက်တုန်နီကိုနီနေတဲ့အထိညှို့သွားတဲ့အထိမကြော်ပါဘူး။ကျမကနွန်းသွားရုံလေးပဲကြော်ပါတယ်။ဒီလိုနွန်းသွားရုံပဲကြော်ခြင်းရဲ့အာသာချက်ကဘာလဲဆိုရင်ကြက်တုန်နီရဲ့အချိုအရသာလေးတွေပျောက်ဆုံးမသွားပါဘူး။အဲ့ဒီအတွက်ဟင်းထဲမှာဟင်းချိုမုံလို့တခြားလိုထည့်စရာမလိုပဲနဲ့အရသာလေးရှိနေစေပါတယ်။
ဒီလိုကြက်သွန်လေးလေးနုံရုပ်လေးပဲဖြစ်ဖို့အတွက်မီးအေးကိုအသုံးပြုပါတယ်ကြက်သွန်လေးလေးနုံလာပြီဆိုရင်တော့စွန်ရဲမုံငရုတ်တီမုံဆီယာမုံနန်းနန်းဆေးမုံနဲ့ဂရမ်မစလာလေးတွေကိုထည့်လိုက်ပါတယ်မစလာနံလေးတွေမွေးလာပြီဆိုရင်တော့ခဲညင်တီထည့်ပါမယ် ကျမကချင်းချိုလေးချက်မှဖြစ်တဲ့အတွက်ခဲညင်တီကိုတပူးလုံးထည့်ပါတယ်အချင်တက်များတာလေးကိုမကြိုက်ဘူးဆိုရင်တော့ရှော့ထည့်ပါဒီချက်နီးလေးဟာဆိုရင်ဖြည့်ထမင်းနဲ့ဆာဆာနံပြားနဲ့ဆာဆာပါမုံနဲ့ဆာဆာအားလုံးနဲ့ဆာလို့အရင်အရသာရှိသေးတယ်ချက်နီးလေးဖြစ်တဲ့အတွက်စမ်းချက်ကြည့်ကြဖို့ပြောချင်ပါတယ် ထည့်ပါမယ်ချင်းချိုလေးဖြစ်စေဖို့အချိုတက်ကလေးရရှိဖို့အတွက်ကိုကျမကကက်ချပ်လေးအနည်းငယ်ထည့်ပါမယ်ကျမတို့ခဏအုပ်ထားလိုက်ပါမယ် ဆိုရင်တော့အနစ်က ready ဖြစ်သွားပါပြီ chickpea ဘူးလေးကိုထည့်လိုက်ပါမယ်သူ့ရဲ့အရေတွေကိုကျွန်မကမသွန်ပစ်ပါဘူးဘာဖြစ်လို့လဲဆိုတော့အချောက်ချက်မှာမဟုတ်ဘဲနဲ့ဆိုးဆိုးလေးချက်မှာဖြစ်တဲ့အတွက်ပါခုဆိုရင်တော့ Chickpea masala လေးရကျက်သွားပါပြီ။မွေးချိုင်ပြီးတော့မှစာကျင်စပွဲဖြစ်နေပါပြီ။ကျွန်တော်တို့နန်းနန်းပင်လေးအပေါ်ကနေထည့်လိုက်ပါမယ်။အနှံ့ရသာနဲ့ပြည့်စုံတဲ့ချနာမစလာလေးကတော့ ready ဖြစ်သွားပါပြီ။ Mimi Neta Yane, drop her tongue on a body. The Gego Guevia Chana de Nan Yadali, or Yashima Chipare, Choche Yadaline, Muija Nida Yadali, Yashi Piroma, Jango Salo Gaune, Chickpea Masala, called Jana Masalali, Yashi Doma Chipare. Tissue beaded red Jesu Nai de Mare.